အမအစည်စနာဘလို့ခေါ်မလဲအမအစည်စနာအရင်တော့ကောင်းတယ်အဲ့လိုပြောအဖိုးပြောတာပြင်မနော်ဈေးတည်းပြပလီပလာပြောတယ်အမအိမ်မှာမထမင်းချက်လာမမိသားစုစားသူအမမောင်လေးရဲ့ချက်ရောက်တာဒီစားသုံးသူတွေကကောင်းတယ်လို့ပြောလဲအမအလကားတော့ကျွေးလိုက်ချင်တာအဲ့လိုမျိုးစိတ်ထဲမှာတော့ဖြစ်ပေါ်ပီတိဖြစ်ပြီးတော့ပေါ့နော်အမအစည်စနာကိုအဓိကထားပြီးထည့်ပြီးတော့ဈေးရောက်တာဟိုရလူမျိုးတခုနဲ့ဈေးတည်းပြပြဈေးတည်းဆန်ဆန်မဈေးမရောက်ဘူးအမဈေးရောက်နေအမအလုံးရှိနေကျင်းနေတဲ့လူတွေကအလုံးနေရရင်ကျင်းနေနေတာအမတန်ရောင်းကောင်းတယ်လေကျင်းနေမြတ်တာမြတ်တာရှုံးတာမြတ်တာအပကနာထားအမရောင်းဝိုင်းကျင်းနေတဲ့လူတွေကအဲ့လိုမျိုးမှာဒီကတော့သမင်းဟင်းနေရဒီအထောင်းနေရအသီးနဲ့လက်ဖြော်ပေါ့နော်အသီးနဲ့နေကိုအဓိကထားပြီးရောင်းတယ်အမအဓိကတော့ဟိုကတော့သမင်းကတော့အဓိကပေါ့အမတို့ပေါ့နော်သင်မောသီးတောင်းတို့ကျချီတော်တောင်းတို့အမိုးတောင်းတို့ကြောင်မူတောင်းတို့ပင်လဲတာအစုံတောင်းတို့အဲအဲ့ဒါတွေပေါ့နော်တင်မောဒီတောင်းကပို့ပြီးအာရောင်းအားကောင်းတယ်မတို့ဆိုင်မှာဒါအားရောင်းပါတင်မောဒီတောင်းကတော့အဲလက်ဖက်တုတ်ဂျင်းတုတ်ရှောက်တီတုတ်မြင်းခွာတုတ်ဆေးပဲဥတုတ်ကြောက်ပွင့်တုတ်ခရမ်းကျင်တီတုတ်ငချောက်တုတ်ပစွန်ချောက်တုတ်ပဲကျင်အတုံးမှန်တယ်အကုန်ရအမကြီးဆိုင်မှာမရတာဘာမှမရှိအကုန်ရတယ်ပိုင်နာမဲအမနာမဲမမူးမူးပေးတာအဲ့နာမဲအမနာမဲပဲသမင်းဆိုင်စားဖွင့်တာတော့2012ကဖွင့်လိုက်တာဟင်းအလုံးစုစုပေါင်းဗတန်းမျိုးလောက်ရှိအမျိုး40လောက်တော့ရှိ45လောက်ရှိမှာပေါ့ဝတ်သားဝတ်ပါဝတ်သားဟင်းဝတ်နိုင်ရိုးစီပြန်အဲအဲ့လိုမျိုးချက်ဆက်ကျော်ချက်ပါအစားများတော့ချက်ဦးချက်သေးမြည်အဲ့လိုမျိုးတွေစားကြတာများတယ်တခါပြင်ရော2500အမတို့ပေါ့အရင်တော့အစားရော1500အခုကုန်သိန်းလုံးနဲ့တက်သွားတယ်အမ2500ဖြစ်သွားလိုက်ပွဲရတပွဲကို900ပါအဲငပီတိုးစီရဲ့ပတ်သက်အမတို့ဆိုင်မှာစားသုံးသူတော်တော်များများတော့အဲငပီတိုးစီရောအရင်ကြိုက်တယ်နှစ်သက်ကြတယ်အဲငပီတိုးစီကဥစားပြီးစားကြတာများတယ်အမငပီတိုးစီတွေပါလေအရှင်မဲ့ချပြီးစားသုံးသူတို့စိတ်ချမ်းသာစိတ်ချမ်းနှစ်သက်မှုရှိအောင်လို့ဘလို့တော့ချပြီးတယ်မြမလူမျိုးတွေဆိုတော့တိတော့ငပီတိုးစီပို့ပြီးနှစ်သက်ကြတယ်လေအဲအဲ့ဒါကိုဥစားပေးပြီးတော့မတို့စားတဲ့ပုံစံမျိုးပဲပေါ့နော်အဲအဲ့လိုမျိုးမတို့ကချပေးတာမောင်လေးရဲ့ဟင်းတိုင်းကချက်ပြီးအမကဈေးသွားပြီးတော့တက်ရောင်းရုံလေးပဲဟင်းတဲ့ဟင်းတွေထမင်းတွေချက်တာကြောင့်မောင်လေးအကုန်ချက်ပြီးတာပြင်ဆင်ကအမတို့မနက်၄နာရီဆိုစပြီးတော့ဆိုင်ဆင်းခင်းချင်းပြီးတော့ချက်ဖို့ပြို့ဖို့မတို့ဒီမှာပဲအကုန်ချက်တာလေဒီတီတာဈေးကိုပဲသွားတယ်တီတာဈေးမှာပဲဝယ်ပြီးတော့ဒီမှာပဲအကုန်ချက်၄နာရီအစပြင်ဆင်လိုက်တော့ကွာအခု10နာရီလောက်ဆိုတော့မ9နာရီလောက်ဆိုမှစရောင်းနေပြီထမင်းရဲ့သမားရဲ့ရှိရလေးတွေဝင်နေနေရှိရတော့ကြောင့်မို့လို့အဲ့လိုမျိုး9နာရီလောက်ဆိုမှစရောင်းနေပြီညနေကျရင်3နာရီလောက်ဆိုစသိမ်းနေပြီ၄နာရီဆိုသိမ်းပြီပေါ့အပီပီအေးနိုင်ဆိုအပီသိမ်းမနဲ့လေးညနေလေးအဓိကကအမကဟင်းချက်ရောင်းတာဆိုတော့ဆန်ဆေးတာအစဆန်ဆိုသူများဆိုင်ဆိုရောင်းနေဆိုနှစ်ထပ်လောက်ပဲဆေးအမ၄၅၆ထပ်ဆေးမှဆန်ဟိုအဲ့လိုမျိုးဆေးခိုင်းတယ်အဲသားငါးရဲဆိုတော့အေးရတူမလေးကိုဆေးခဲလို့တမိပြောင်းအောင်ဆေးနော်ဘာဖြစ်လို့စားသုံးလူတွေပတ်စံပေးပြီလားစားတာသူတို့စားကောင်းမှအမလေးတို့ရောင်းရမှာအဲအကလေးတွေအဲ့လိုမျိုးမှားတယ်ပြီးတော့တန်ငါတော်တွေရှိတယ်တိလသမားကြီးကောင်းတဲ့ပုံကိုယ်တွေရှိတယ်လူကြီးသူကောင်းတွေရှိတယ်အဲ့လိုလားစားလို့ချင်းမတန့်ရှင်းမဲ့ကိုရောင်းလို့ချင်းကိုငရေရတယ်ကလေးတွေမှအဲ့လိုပြောပြတယ်ကိုယ်ကိုယ်တိုင်ဝင်မလို့ဖြစ်တဲ့နေ့တွေပါဆိုကလေးတွေအဲ့လိုလေးလှုပ်တန့်ရှင်းမှုလှုပ်ဖို့အမအနောက်ကတဖွားဖွားနဲ့မြန်တိုက်တုံးပေးရသူတို့ငါတို့ဆိုင်မှာဗာတူကြစားသုံးရအရန်စားကောင်းတယ်ငပိချင်းတွေလည်းသူတို့အရန်နဲ့တက်ကြတယ်အရန်ကောင်းတယ်ချင်းရလို့အရန်အတော်ချက်တာအဝဝမလိုးထက်တောင်ထည့်ပြီးတယ်ကြိုက်တဲ့ချိန်တော့အချိန်မွေးပြောရထည့်ပြီးစားသုံးသူတရားဘူးပေါ့နော်သူတို့ကုံတိုင်လို့စားခြင်းလို့ကောင်းနေလို့တောင်းလို့ချင်းမအချိန်မွေးထည့်ပြီးတယ်ချင်းဆိုလို့ချင်းလို့ချင်းငါပါမယ်ချင်းမောင်ရပါမယ်အဲ့လိုမျိုးပေါ့နော်မုံလာဦးဖြူပါတယ်အဲ့တခါကျလို့ဂျူးမြေပါတယ်ခရမ်းသီးရုံးတွေသီးအဲဆောင်ဝါသီးအဲ့လိုတွေထက်ချက်တယ်အဲ့ဒါအကုန်လုံးမလောက်တော့တခါကျလို့အဲ့လိုမျိုးမတို့ရောင်းနေတယ်လည်းမလောက်လို့ချင်းထပ်ပြီးတော့ဒီမှာရှိရလိချုပ်ပြီးတော့နောက်တော့ပြန်ချက်ကြတာအဲ့လိုမျိုးချက်ကြတယ်ကုန်းနဲ့ကုန်းနဲ့မကုန်းနဲ့နေတနေ့မှမရှိဘူးဒိစားတို့ယူဇနာပလာဇာကားပါကင်ပေးပေါ့ယူဇနာပလာဇာကားပါကင်ပေးမမုံမို့ထမင်းဆိုင်ပေါ့မမုံမို့မိသားစုထမင်းဆိုင်လာစားကြည့်ပါအမတော်ဖိတ်ခေါ်ပါလေအဲ့မဲ့လို့လာစားလို့ရှိရင်အသက်နိုင်အောင်အကောင်းဆုံးဖြစ်အောင်လို့အစီအစဉ်ပေးပါရယ်နော်